ဒီကနေ့သာသနာတော်နှစ်2559ခုနှစ်ကောဇာတကယ်2003ခုနှစ်ဆယ်5ခုနှစ်ပြာတော်လာပြီကျော်9ရက်နေ့2015ခုနှစ်ရဲ့ပုဒ်ဟူးနေ့ညချမ်းအခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့တောင်ကလာပါမြို့နေအမတ်6ရပ်ကွက်ကုန်းပေါင်း အောင်လံဆယ်လံမိသားစုများစုပေါင်းဆင်ရင်ကျင်းပကြရတယ်ပထမအချိန်မြောက်မိဘခြေဆုဆက်ဓမ္မဒါနတရားပွဲတည်းမှာဒီကနေ့နောက်ဆုံးရအဖြစ်ဖြင့်ဘိသဘောင်တရားဝန်တို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဦးဇင်းတို့ဟောကြားခွင့်ရပါတယ်ဘိသဘောင်တရားဝန်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူခြင်းကိုခွင့်ရကြတယ် ဒီတော့ဒီကနေ့ညတရားနာရောက်ရှိလာကြတဲ့ဘိသဘောင်တရားဝန်တို့ကိုဦးဇင်းတို့ဗန္တရားဟောမှလည်းဆိုလို့ရှိရယ်အင်္ဂုတ္တရနိကေနဝကနိပပါဠိတော်မှာလာရှိတဲ့ဗလသုတ်တံလို့တန်ခါယနာတိမထေရကြီးများကောင်းစဉ်ပေးပြီးတော့မှတ်တမ်းတင်တော်မူခဲ့တဲ့သုတ်တံတရားဒေသနာတစ်ပုဒ်ရှိပါတယ်ဗလဆိုတဲ့ပါဠိစကားလေးကတမလို အာအစွမ်းနော်ဗလဆိုတာသူကလည်းဘိုးလို့ဘာသာပြန်ညာပေါ့နော်စံကျင်ဘက်တရားတွေကိုနှမ်းမိုးဖြည့်စည်းအနံယူတယ်လို့ဒါကိုဗလဘိုးလို့ခေါ်တယ်အဲ့ဒီဗလသုတ်တံမှာမြတ်စွာဘုရားကအကယ်၍များဘေးလေးမျိုးဘိုးငါဘိုးလေးမျိုး ਨੇ ပြည့်စုံခဲ့မယ်ဆိုလို့ရှိရင် ဘေးငါမျိုးကနေပြီးတော့လွန်မြောက်ခွင့်ရနိုင်တယ်ဆိုပြီးတော့လောကကြီးမှာတွေ့တဲ့ကြုံတဲ့ဘေးအမျိုးမျိုးရှိတဲ့အနေကဘေးငါမျိုးဆိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားအာအစွမ်းနဲ့ပြည့်စုံရင်လွန်မြောက်သွားနိုင်တယ်ဘေးငါမျိုးအဲ့ဒီဘေးငါမျိုးကနေပြီးတော့လွန်မြောက်အောင်လွတ်မြောက်အောင်အာလီမျိုးရှိဖို့လိုတယ်ဆိုပြီးတော့အဲ့ဒီမှာဟောတာ အားရှိမှဘေးလွတ်မည်လို့ဒီလိုပမာလိုကောင်းစဉ်ပြီးပြီးတော့ဟောပါမယ်ဖွန့်အားဆိုတာမရှိရင်ဘယ်လိုဘေးမျိုးကမှမလွတ်မြောက်နိုင်ဘူးဒီနေရာမှာဦးဇင်းတို့ခွန့်အားဆိုတဲ့ဒီဗလဘိုးဆိုတာပါဘူးပြောတာလေအဲ့ဒါမြတ်စွာဘုရားလေးမျိုးလောက်ပြီးမှာဟောတာအဲ့ဒီအားလေးမျိုး ਨੇ ပြည့်စုံမယ်ဆိုလို့ရှိရင်လွန်မြောက်နိုင်တဲ့လွန်မြောက်နိုင်တဲ့ဘေးငါမျိုးကဘာတွေလဲဆိုတာဟုတ်ဒီနေ့ညပေးတဲ့ဘောင်တရားတော်တို့သိခွင့်ရကြမယ်ပေါ့နော်ဒါကြောင့်အလန့်တုတ်တံကိုအာရှိမဘေးလွတ်မည်လို့တရားကောင်းစဉ်ပေးပြီးတော့ဟောပါတယ်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အားလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မ
Vinyutanyantihulopinyāgu Tomahakarunāgu pinyāgu napānsaunopyampiyonam Murabhyāsyankuram yaku yudhimyanushikupurocha unzu Alulaujimupiro ayumpyujāyā Karuna didalaharayam pinyāpizota viyata mohatama Tandaramara lokakaravani tukatam kati vimauta Karuna didalaharayam maha karuna ropshin imyalo sinalunayshiro muvavitato Pinyāpizota viyata mohatama Arhatama dihulo ayawalimshan vijza dihulo maimongu pekwaro mubhitato Dandaramara lokakaro Lunavyama tattva nandaru i Chauti tandu ligaru kyuya dasurido seya dakele pshitombu vavitato Kati vimautan divamanautan nireyami Pita Daisha Laya Shingha Dhanthokatiro Mali Tudhapshen Kendo Tomu Vita Tho
Togadang tattawaru a ajumya jangho mamma jagagong mudam yasuram buavitado. Paurang desali yatiam yaku labodinamram yakiru. Pyadantin dem dimyamita pyajanguram yajigu. Mayam diaho poko diana poko koso pinya brahma mamu. Shounanapchapchijapado pyadvido duti. Oni wana ma kaya wesi mano chivitoni dwara panama vim. Dokwa yojo la so muga shiku unyo pa i miyaswa pya. Dansa saka, nandane ni li miyare no, titai li kaumare, nandane li shona. Shima Pelumi Pelantau Dhamusa Dimpiro Nayu Jinyo Jami Yashin Kuram Yaji Di Pelantau Dhamu Yano Shim Yadehu Hojaro Mugira Lokama Ime Dan Chambwa Poya Kamne Bi Imyu Myu Shire Anaka Ujino Di Tau Dhamma A Aswane Pizho Yen Lumyong nai ne bhe ngam yu shu bhiro. Eri bhe ngam yu gu ijin ujin lu na le ji ya me. Nambadde bhe ga bhalo shuro. Aji wika bhe ya. Atam vivan jang mu bhe. Adikana gu ji shantan ji atwa. Duru dandan yati na ji atwa. Chusa atau chayare. Atam vivan jang mu. Kana gu ji yati na ji atwa. Shaya puyare. Adam Vivan Jang Muk Diyo Tho Bhe Adam Vivan Jang Muk Bhe Lu Pyo Thara Lele Sikwan Zang Kao Nen Lu Thin Maare Ko Adak Ko Ko Muira Gu Bhe Tham Bhe Lu Pyo Thara Tishaya Puyare Kisa Tikirang Aro Tha Chau Ma Puyya Maare Mishyave Ma Puyve Ne Bhova Ma Kong Kong Li Yati Nai Me Soyen Bho Bhiro Ma Kao Mula Di atas mewan jang mubu be jang piu biru, sisinya kosinya di piala nasiri, no? Jema ini tiga ya nasiri, nausung atas bansung bayar dari dong tercium sire. Tapi yang atas mewan jang mubu di mampi lupa dah. Tercium jadu lewe di atas mewan jang muma, ajan ini mabemba mene taytan lalap sembji yang lepo. Tercium jadu lewe tuto ku sembjiu. Imedan pimeh pampang sendiri ye jongya kanya le. Si sinya ku sinya pshin awa ma. Ji je jong kanya nyare luriho mishihula si le. Eri azi wika peya. Atta mwewan jang muk sure pe. Pe ngam yu si le naga da brahma uzum pe po. Na ujino duri yam yau pe hu pampyo dhala suro. Adi loka bhiya Koye makaunda dhrenni thwa bhiro Luriya keye shumcha jengu khayare bhi Namesho thwa bhiro loka ji mamyana marla Pawenchenga koye keye shumcha Makaunda dhrenni pyo bhiro Keye shumcha jeng khayare di bhiya leveta Along chongba poya kaunne po Tchosayen di bhiya chao lo Kukoko asongsi yang tuan di iti TV ku cokjare luri sile. Daloka ji matu ya dati bhe po no. Daduti yang nyok bhe. Nau tati yang nyok bhe ga. Parita tarisam bhyan. Pita jare ma. Cok cok yoyo ne. Mawa maya pshibiro. Pita jare ma. Yaya wawa mani nai na kuka. Dale bhe temyure. Pita jare ma kowa yewa mu mishive ne chau chau yoyon sha sha ne mawa maye ne niyare thayare sura le ta makaungu po arana bhe le Ano miyo shive lo? Tau miyo shive no? Aji wika bhaya tamwewan chang mu bhe Adi loka bhaya kaya shuncha khayare makaungdre ne thwate bhe No? Pita pa le? Parita tarisa, pita jama, chaujo niyare, mawa maya chen niyare bhe. Na ujindu, ligu miyau bhe garo, marana bhe ya,
ေခြင်းတည်းဟူသောပေမတည်ခြင်းဟာလည်းပဲကျောင်းဘုရားရဲ့အလွန်ကောင်းပါလေတချို့တည်ခြင်းတရားကိုရင်မဆိုင်ရဲပဲနဲ့အဆင်ပြေစွာရင်မဆိုင်နိုင်မဲနဲ့ကြောက်ကြောက်ရွံ့ရွံ့တုံတုံလှုပ်လှုပ်နဲ့ပူပူလောင်လောင်စင်စင်ရဲရဲရင်ဆိုင်သွားကြရတာလည်းမရှိဘူးလားရှိတယ်မရဏပယံတဲ့အလွန်ကျောင်းဘုရားရဲ့ကောင်းတဲ့ဘေးပေါ့နောက်ဦးဇင်းတို့ငါးခုမြောက်ဘေးကတော့ဒုက္ကတိဘယံလေတည်ပြီးတဲ့နောက်မှာငရေတလေးဆံတိတ်တာအတုရကေမကောင်းတဲ့ဘုံဘဝပုံဌာနအလွန်ဆင်းရဲတဲ့ဒုက္ခကြီးတဲ့ဘဝဇိုးတွေကိုရောက်သွားတာဟိုတန်ဒုက္ကတိဘယံသူကတော့ဘေးတွေထဲမှာကြောက်စရာအကောင်းဆုံးဘေးလို့ပြောရမယ်ထင်ပါတယ်နော်ငရေကိုကြာသွားလေဒါဦးဇင်းတို့သုံးတဲ့ဘုံမှာအဆင်းရဲဆုံးဘုံနေရာဌာနပေါ့တိတံဖြစ်သွားလေအတုရကေဖြစ်သွားလေတလိဆံဖြစ်သွားလေအပေလေးပုံဆိုတဲ့ဒုက္ခအလွန်ကြီးလွန်းလို့ဖရားတောင်ကုံအောင်မပြောနိုင်ဘူးဆိုပြီးတော့လက်လျှော့ထားရတဲ့အနေအထားမှရှိတယ်။အဲ့လောက်ကြီးကျယ်တဲ့ဒုက္ကတိဘယနော်မကောင်းတဲ့ဘဝတည်းဟူသောဘေးဘေးဘယ်နှမျိုးလဲဗျ၅မျိုး။အဲ့ဒီဘေး၅မျိုးကိုတရားဓမ္မတို့ရောဦးဇင်းတို့ရောဘယ်သူမှတွေ့လို့ကြုံလို့မေမဟုတ်ပါဘူး။ဟုတ်လား။အဲ့ဒီဘေး၅မျိုးကနေပြီးတော့လွတ်မြောက်ခြင်းရလိမ့်မယ်။အဲ့ဒီလိုအဲ့ဒီဘေး၅မျိုးကလွတ်မြောက်ခြင်းလဲဆိုလို့ရှိရင်ဘလဆိုတဲ့အာအစွမ်း၄မျိုးနဲ့ပြည်ဆောင်ကြိုးစားရမယ်တဲ့နော်အာအစွမ်းဘယ်နှမျိုးနဲ့ပြည်ဆောင်ကြိုးစားရမယ်၄မျိုးအဲ့ဒါကိုပိဋကပေါင်းသူတော်ကောင်းတို့တည်တည်ချာချာစစ်စစ်ဆက်ဆက်နာယူခြင်းယူခြင်းပဲပြည်ဆောင်အောင်ကြိုးစားအထုတ်ရမယ်အာအစွမ်း၄မျိုးကပါတယ်တုံးဆိုတော့နံပါတ်၁ပညာဘလပညာဖို့ပညာခွန်အားရှိရအသိဉာဏ်ခွန်အားရှိရနံပါတ်1ဝရိယဗလံဝရိယဖို့နော်အကုသိုလ်တရားတွေကိုမဖြစ်ဖို့ကုသိုလ်တရားတွေကိုပြည့်စုံဖို့လို့ဉာဏ်နဲ့ကြိုးလို့ရတယ်ကြိုးစားအထုတ်မှုလုံလောက်ဝရိယရှိရနောက်ဦးဇင်းတို့နံပါတ်3ပြည့်စုံရမယ်ဖို့ကဘာလဲဆိုတော့အနာဝိဇ္ဇဗလံအပြစ်ကင်းခြင်းတည်းဟူသောခွန်အားဟုတ်လားအနာဝဇ္ဇပလအပြစ်ကင်းခြင်းတည်းဟူသောဘုနောက်လေးခုမြောက်ခွန်အားကသင်္ခါဟပလတဲ့လောကကြီးကိုချီးမြှောက်ခြင်းတည်းဟူသောခွန်အားသင်္ခါတရား၄ပါးဆိုတာကြားဖို့တယ်မဟုတ်လားနော်ပြည်စုံရမယ်အာအစွမ်း၄မျိုးအဲ့ဒါကိုမြတ်စွာဘုရားကပြီးရင်အသေးစိတ်ကလေးပြောပြမှာပညာဘုဆိုတာဘာကိုပြောတယ်ဝရိယဘုဆိုတာဘာကိုပြောတာဟုတ်လားအနာဝဇ္ဇဘုဆိုတာဘာကိုပြောတာပြီးတော့သင်္ခါဟဘူဆိုတာဘာကိုပြောတာလဲဆိုတာမြတ်စွာဘုရားအသေးစိတ်ဆက်ပြီးတော့ရှင်းပြမယ်ပေါ့အဲ့တော့ဦးဇင်းတို့ဘေးငါးမျိုးကနေလွတ်မြောက်ဖို့အတွက်ပြည်စုံအောင်ကြိုးစားအထောက်ရမယ်ဘူလေးမျိုးဒါခေါင်းစဉ်လုံးတော့ပြောပြီးသွားပြီပေါ့နော်ပညာဘူရင်ဝရိယဘူရင်အနာဝိဇ္ဇဘူရင်သင်္ခါဟဘူရင်ပညာဆိုတာကဘာလဲဘေးတပေါင်းတော်ကတို့အကျဉ်းများဖြင့်ပညာဆိုတာတိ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 ုက်တဲ့အရာကိုမှန်မှန်ကန်ကန်သိမြင်နားလည်တဲ့သဘောကိုဒါပညာလို့ခေါ်တယ်ပေါ့အဲ့ဒါမြတ်စွာဘုရားကပညာဗလံဆိုတာနဲ့ပတ်သက်ပြီးတော့ပညာပို့ဆိုတာဘာလဲဆိုတာကိုတိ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 ုက်တဲ့အရာနော်ငါတော်ရဲ့၁၀မျိုးပြောတာဘာတွေကိုသိရမှလဲဘာတွေကိုသိမှပညာပို့နဲ့ပြည့်စုံတယ်လို့ဆိုနိုင်မလဲပထမသိရမှာကဒါကောင်းမြတ်တဲ့ကုသိုလ်တရားဒါကုသိုလ်တရားဖြစ်တယ်လို့ပထမသိရမယ်ကုသလသင်္ခါတဒါကုသိုလ်ဖြစ်တယ်ကုသိုလ်လို့သိအပ်တဲ့အရာဖြစ်တယ်လို့ကုသိုလ်နဲ့ပတ်သက်ပြီးတော့ကုသိုလ်ကိုနားလည်ရမယ်သိရမယ်နောက်ပြီးတော့ဒါဟာအကုသိုလ်ဖြစ်တယ်မကောင်းတဲ့တရားတွေဖြစ်တယ်နောက်ဆင်းရဲကိုဖြစ်စေတတ်တဲ့တရားဖြစ်တယ်လို့အကုသိုလ်တရားကိုလည်းသိရမယ်ကုသိုလ်အကုသိုလ်ကိုသိရမယ်နောက်ဦးဇင်းတို့နံပါတ်1တရားမှာကတာဝိဇ္ဇဒါဟာအပြစ်ရှိတဲ့တရားနော်ဒါကိုလှုပ်ရင်ဒါကိုပြောရင်ဒီလိုတွေးရင်ဒါအပြစ်ရှိတယ်လို့အပြစ်ရှိတဲ့တရားတွေကိုလည်းအပြစ်ရှိတဲ့တရားလို့မှန်မှန်ကန်ကန်သိရမယ်။နောက်အနာဝိဇ္ဇအပြစ်မရှိတဲ့တရားကိုလည်းပဲအပြစ်မရှိတဲ့တရားလို့မှန်မှန်ကန်ကန်သိရမယ်။တာဝိဇ္ဇအနာဝိဇ္ဇအပြစ်ရှိခြင်းအပြစ်မရှိခြင်းတတွဲနှစ်တွဲရှိတယ်နော်ကုသိုလ်အကုသိုလ်တတွဲဖြစ်ရှိခြင်းဖြစ်မရှိခြင်းတတွဲဟုတ်လားနောက်ပြီးတော့ဦးဇင်းတို့ကာဏတုတ်ကံ
Ukana menyete dia. Dhammatan sene, mapyu sene, menyete, makaune dia. Raule mandeng dia. Tuka dalara pyu sene dia, mimyete dia, kaumyete dia. Dekitan sene dia lu. Pyu sene dia ule pyu sene dia lu. Dia me. Oh, me pyu ga dadoe po. Tunggu si, no? Nau jenu liku nyong dia maga. Tewitaba dagaro miwe de miwe dai de dia kudandama pisi de pisi dai de dia po no miwe de miwe dai de dia dagaro atiwitaba mamiwe de mamiwe dai de dia dago tia diniama miwe de miwe dai mamiwe de mamiwe dai sura adiwe alon jepian de no sura masu asa ahara ne patat pi lo awe asa ne patat pi lo paung tin ni le pogu ri ne patat pi lo yati uru ne patat pi lo hou la no vedana ri ne patat pi lo a mya ji ba bi mya swa phya khwe chan we pan pi lo tacha tacha taw taut tin ni ma hoh da lan shi de mi we the mi we dai de de ya ma mi we the ma mi we dai de de ya di niya ma mi we tin ne de ya so da ba le ma mi we tin ne de ya so da ba le lo a chan myin nan le chin ne so yin do Dago miwe lu, aku duri tome, kuru di yo tome shwe, erap, miwe dene tiyame. Dago miwe lu, kuru diari tulame, aku duri yo tome shwe, erap, miwe dene tiyame, lu, jamieno, atlauto nani tayame. Ra didiaga miwe de miwe de tiyame, didiaga do ma miwe de ma miwe de tiyame lu, kwa jang wibam biro, nani yame, tiyame, miyame, bo, ligu miyame. Lidwe shikwami, no? Lidwe shura shikhu po hola. Nau so nga ba le shura. Ariya mapshitte ne. Didiyari ha ariya mapshitte ne. Ariya mapshitte o malum nai ne maswan nai ne diyari. Didiyangaro ariya mapshitte o mshu senta se ne. Dekatisa liwa gu timye ne. Ariya duro gom mshitte o. Songyuan nai ne diyari lu. Ariya mapshitte jau diya ne. Ariya mapshitte jau diya. Dagulebe tiya me nali ya me. No, di dia hu cincan jogo atau mesolusi yang dikepu sentan sene. Ria turo sen pime, tak ria turo sen pichenga suan nai ne dia bo. Di dia di hu cincan lugaro, ria turo kamu sen nai bu. Dagulebe mangga tiya me. Ada ujian lo, beda bang turo kamu nenemnya nyingwe melaro mati bo. Ujian aro nyeswa piaho dare. Di dechu dechu do linda de. Senadia kau ni tuh dah dibenarkan itu. Oh, beda jari itu. Nenek cakap yang cici ni itu. Hula, cecep yang mana? Senza kau siapa? No? Aku ujian tu. Pinya bela. Adinya pinya dia udah kau am pinya bu sudah bahu biar orang suye. Di semu dini apa sih? Di ngaruh itu mama kanga tiri mene. Lila thari, nale thari, tapi pok thari itu. Daga kudo, daga akudo, daga jisi de, daga jimisi ku, daga menye de, daga pusen de, daga miwe dai de, daga mamiwe dai ku, daga ro ariya pse on, maswan song nai mu, daga ro ariya drogam pse on, swan song nai ne dia lu, era de ku, tia me, nyia me, tobo boya me, nale ya me, era solusi ye, pienya belan, pienya ko ane, pijo ne lu suya me. Bingam yoga lumyang po atwa siddhen siddhai te kong a lim yorega nabat te kong a goda ribe phonso ni ra no? Tadya nyambu re. Na wariya balam wariya po. Wariya siya me, wariya siwa wariya po nem jizong ni lo soya re sore niyama. Wariya sora bhagum yora le. Tetokdan tetanaya pyoa me solo siya. Yakuna ngap jinyambu pshin kwa jang wibhan bida titwa re ngadwe mishigula. Makauna ngaku, kauna ngaku. Hola. Adi ma, wariya siya mesura. Aku dulu kuti dhare ayahu. Pesanai on, jodaya me. Abya sire lu kuti dhare, sotoka pinyane ti dhare ayahu. Pesanai on, jodaya me. Hola. Menye de lu kuti dhare ayahu. Pesanai on, jodaya me. Mamiwe dai bu lu kuti dhare ayahu. Mamiwe bje on, ku pesanai on, ku jodaya me. Hola, ini dah hari yang si cengah masukan naik ni, masukan sah naik ni tiada lalu kuti dah ada yang aku, sah cengah naik on, jauh saya ni,
ဆိုလိုတာကဆိုတော့တော့ငါပညာနဲ့ခွဲချမ်းပြီးတော့ဝေဖန်ပြီးတော့သိတာတယ်မကောင်းတဲ့အရာတွေကိုကိုယ်တန်တာမှာမဖြစ်အောင်ကြိုးစားရမယ်အားထုတ်ရမယ်ဒါတစ်ချက်နောက်ဆုံးတော့ငါပဲပညာဗလဆိုတဲ့ပညာခွန်အားနဲ့ကိုယ်သိတာတယ်ဒါကောင်းတဲ့အရာကုသိုလ်ဟုတ်လားနော်တရားဥစ္စာကတော့အပြစ်ကင်းတဲ့အရာအနာဝိဇ္ဇာတရားနော်ဒီလိုကောင်းတယ်လို့ကိုယ်သိတာတော့ကိုယ်တန်တာမှာဖြစ်အောင်ကြိုးစားရမယ
ဟုတ်လားဒီတရားကတော့ဖြစ်စေတဲ့ဖြစ်စေတိုက်တဲ့နော်ဖြူရှင်တန့်ရှင်းတဲ့တရားနောက်ဒီတရားကတော့ကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်အရိယာသူတော်စင်ဖြစ်အောင်ဆွမ်းဆောင်နိုင်တဲ့တရားကိုအဲ့လိုနားလည်ထားတဲ့ကောင်းမြတ်တဲ့ဒီတရားတွေကိုကိုယ်တန်တန်မှဖြစ်အောင်ကြိုးစားရမယ်အားထုတ်ရမယ်ဒီတရားတွေနဲ့ပြည့်စုံခြင်းနဲ့ဆန္ဒကိုပြင်းစွာထားပြီးတော့ကိုယ်တန်တန်မှတည်အောင်ကြိုးစားအားထုတ်ရမယ်အဲ့ဒါဝရိယဗလံဝရိယပုဗ္ဗေတဲ့ဒီတပေါင်းတရောင်းတို့နားမလဲစရာဘာမှမရှိပါဘူးเนาะပညာဗလံဆိုတာကအကျဉ်းမြင်ပြောရင်ကောင်းတာနဲ့မကောင်းတာကိုခွဲခြားဝေဖန်ပြီးတော့သိတာဝရိယဗလံဆိုတာကဝရိယကိုဆိုတာကကိုသိထားတဲ့ကောင်းခြင်းမကောင်းခြင်းကိုကောင်းတာတွေကိုပြည့်စုံအောင်မကောင်းတာတွေကိုဖယ်ရှားနိုင်အောင်ယူဆအထုတ်တာဆက်ဆက်မှုရှိတယ်เนาะဟိုပညာကလမ်းကိုမြင်တယ်လို့ဆိုကြမှာစို့ဝရိယကတကယ်လျှောက်တယ်လို့ဆိုကြမှာစို့ဒါဥစဉ်ကောင်းတဲ့မှာပေါ်လာတဲ့ဥပမာလေးဟုတ်လားပညာဖြင့်ခွဲခြားပြီးတော့သိမှတ်သားဘူးဆိုလို့ရှိရင်ကြိုးစားအထုတ်မှုအပိုင်းမှာပြည့်စုံဖို့မဖြစ်နိုင်ဘူး။ဒါပညာတရားဖြင့်တော့မှန်မှန်ကန်ကန်သိထားတယ်မြင်ထားတယ်သို့တော်တကယ်ကြိုးစားအထုတ်တဲ့လုံလောက်ဝရိယမရှိဘူးဆိုရင်လည်းဒါပြည့်စုံတယ်လို့မဆိုနိုင်ဘူးပေါ့ဟုတ်ရလားအဲ့ဒါဥစဉ်တို့ဘိုလ်လေးမျိုးတည်းကဘယ်နှမျိုးပြီးသွားပြီလဲနှမျိုးပြီးသွားပြီနော်ဒီပညာဗလံဆိုတာကအကောင်ဆုံးအကျဉ်းဉာဏ်ဖြင့်ဒါတွေကိုခွဲခြားဝေဖန်ပြီးတော့နားလည်တာဝရိယဘိုလ်ဆိုတာကကောင်းတာကိုလုပ်မယ်မကောင်းတာကိုရှောင်တဲ့အောင်ကြိုးစားမယ်နောက်ဦးဇင်းတို့အနာဝစ္စဗလံအပြစ်ကင်းခြင်းတည်းဟူသောခွန်အားဟုတ်လားအဲ့ဒီအနာဝစ္စဘိုလ်ဆိုတာဘာပြောတာလဲဆိုတော့စင်ကြယ်တန့်ရှင်းတဲ့ကောင်းမြတ်တဲ့ကာယကံရှိရမယ်စင်ကြယ်တန့်ရှင်းအပြစ်ကင်းတဲ့ကောင်းမြတ်တဲ့ဝစီကံရှိရမယ်။စင်ကြယ်တန့်ရှင်းအပြစ်ကင်းတဲ့ကောင်းမြတ်တဲ့မနောကံရှိရမယ်။ကံသုံးပါးတန့်ရှင်းဖြူစင်ရမယ်လို့ဆိုလိုတာ။နော်။ဘာပဲလှုပ်လှုပ်အပြစ်ကင်းတာကိုလုံနိုင်ဖို့။နော်။ဘာပဲပြောပြောအပြစ်ကင်းတာကိုပြောနိုင်ဖို့။ဘာပဲတွေးတွေးအပြစ်ကင်းတာကိုတန့်ရှင်းတာကိုတွေးနိုင်ဖို့။အဲ့ဒါလိုကာယကံဝစီကံမနောကံအလုတ်အပြောအတွေးဒီသုံးမျိုးမှာတန့်ရှင်းအောင်ပြုရှင်းအောင်အပြစ်ကင်းအောင်ကိုကြိုးစားနိုင်ပြီဆိုလို့ရှိရင်အဲ့ဒါအနာဝဇ္ဇဗလအနာဝဇ္ဇဘုအပြစ်ကင်းခြင်းဆိုတဲ့ခွန်အားကိုတန်တမရှိတယ်ဟုတ်လားအနာဝဇ္ဇတဲ့အပြစ်ကင်းတယ်ဆိုတဲ့ဇာတ်လေးကိုကတတော်ကိုရည်စက်နှီးစရာမျက်နှိုးစရာကောင်းတယ်လို့ဆိုရတယ်နော်အပြစ်ကင်းခြင်းဆိုတာဒါခွန်အားကြီးတစ်ခုပဲအပြစ်မကင်းရင်အားမရှိဘူးဟုတ်လားအပြစ်ကင်းတယ်လို့ကိုကိုကိုခံစားရမှတကယ်စိတ်ဓာတ်မှာခွန်အားရှိတာတကယ်လေချမ်းသာတယ်လို့ဆိုနိုင်တယ်ပေါ့ဟုတ်ဦးရှင်တို့သတ္တကနိဗ္ဗာန်အင်္ဂုတ္တုံမှာလောကရဲ့ချမ်းသာတရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဝေဖန်ပြီးတော့ဟောထားတယ်နံပါတ်1အဋ္ဌိဒုက္ခရှိတယ်ဆိုတဲ့ချမ်းသာကိုယ်စွမ်းကိုယ်စားနဲ့ရှားလို့ဖွေလို့ကိုယ့်ရဲ့ကံကြံဝိရိယကြောင့်ဖြစ်ပေါ်လာတဲ့ပစ္စည်းဥစ္စာတွေနဲ့ပြည့်စုံခြင်းပေါ့ရှိတယ်ရှိတယ်အဲ့လိုရှိတယ်ဆိုလို့ကိုယ်စိတ်ထဲမှာချမ်းသာနေတာဒီတတော်မှာအဲ့ဒီချမ်းသာမရှိဘူးလားရှိတယ်အထိဒုက္ခရှိတယ်ဆိုတာလေးကိုတွေးပြီးတော့ဖြစ်တဲ့ချမ်းသာနောက်နံပါတ်2ဘောဂဒုက္ခတဲ့ဘောဂဒုက္ခဆိုတာကကိုရှိတာကိုကိုကိုယ်တိုင်တကယ်ခံစားရတယ်နော်မြင်တယ်ရှိတာကိုမြင်လို့ရအောင်ဟုတ်လားနားထောင်ကျင်တာကိုနားထောင်ခွင့်ရှိအောင်ဟုတ်လားအဲ့ဒါလိုကိုယ်တိုင်တကယ်ခံစားရတယ်ခံစားလို့ဖြစ်လာတဲ့ချမ်းသာအဲ့ဒါကိုဘောဂဒုက္ခဒါတော့တခါတော့မတို့ဦးဇင်းတော့မရှိဘူးလားရှိတယ်နောက်ပြီးတော့အနန္တယဒုက္ခဘဇုမဘာမှကြွေးပေးရမရှိဘူးကြွေးကင်းတယ်ဆိုတဲ့အတွေ့အကြုံကြွေးကင်းခြင်းကြောင့်ဖြစ်ပေါ်တဲ့ချမ်းသာနော်ကြွေးတွေရှိနေလည်းပဲဒါစိတ်ချမ်းသာတယ်လို့မဆိုနိုင်ဘူးပေါ့ဒါကြောင့်ကြွေးကင်းလို့ဖြစ်ပေါ်တဲ့ချမ်းသာဒီချမ်းသာကလည်းလောကမှာမရှိဘူးလားရှိတယ်နော်ရှိလို့ဖြစ်တဲ့ချမ်းသာအထေဒုက္ခခံစားလို့ဖြစ်တဲ့ချမ်းသာဘောဂံဒုက္ခကြွေးကင်းလို့ဖြစ်တဲ့ချမ်းသာအနန္တယဒုက္ခသုံးမျိုးရှိတယ်နော်အေးလေးခုမြောက်ချမ်းသာကအနာဝိဇ္ဇဒုက္ခလေအပြစ်ကင်းခြင်းချမ်းသာဟောအဲ့ဒီမှာလေအနာဝိဇ္ဇဆိုတာလေးတွေ့ရတယ်နော်
မကောင်းတာတွေမလုပ်လို့မဟုတ်တာတွေမပြောလို့ကိုယ့်ရဲ့ကာယကံဝစီကံမနောကံကိုအပြစ်ကင်းစွာထားနိုင်လို့ဖြစ်ပေါ်လာတဲ့ချမ်းသာအဲ့ဒီအနာဝဇ္ဇဒုက္ခအပြစ်ကင်းခြင်းကြောင့်ဖြစ်ပေါ်တဲ့ချမ်းသာတည်းအဋ္ဌိဒုက္ခရှိလို့ဖြစ်တဲ့ချမ်းသာတည်းလည်းအများကြီးတားတယ်ဘောဂဒုက္ခခံစားရလို့ဖြစ်တဲ့ချမ်းသာတည်းလည်းအများကြီးတားတယ်ရသော်ပဲအဲ့ဒီမှာနှိုင်းရှင်ပြီးတော့ဟောတာလားဘယ
ွယ်တဲ့ချမ်းသာသုံးမျိုးဒီအဲ့ဒီအနဝိဇ္ဇဒုက္ခအပြစ်ကင်းခြင်းချမ်းသာကိုမမီဘူးတဲ့အဲ့တော့ဦးဇင်းတို့အခုဒီမှာအနဝိဇ္ဇကိုခွန်အားတည့်ရအနေနဲ့မြတ်စွာဘုရားဟောထားပြန်ပြီအပြစ်ကင်းခြင်းဒီခွန်အားဖြစ်တယ်မဟုတ်တာမလုပ်ဘူးမမှန်တာမပြောဘူးမကောင်းတာမတွေးဘူးဆိုရင်စိတ်ဓာတ်မှာခွန်အားအလိုလိုရှိလာတယ်ပေါ့ဟုတ်ရဲ့လားအဲ့ဒီအနဝိဇ္ဇဘလအပြစ်ကင်းခြင်းဆိုတဲ့ခွန်အားနဲ့ပြည့်စုံဖို့အလွန်ရည်ကြီးတယ်ဆိုတာလည်းပဲနားလည်ဖို့ရှိတာပေါ့နော်အဲ့တော့ခွန်အားဘယ်နှမျိုးရှိပြီလဲဗျာ၄၃မျိုးရှိသွားပြီနော်နော်ပညာဘလသိမြင်သားလေတဲ့ပညာခွန်အားဝရိယဘလံတကယ်ကြိုးစားအထုတ်တဲ့ဝရိယခွန်အားအနဝဇ္ဇဘလံပြည့်ကင်းတယ်ဆိုတဲ့ခွန်အားနောက်ဦးဇင်းတို့၄ခုမြောက်ဘလ၄ခုမြောက်ဘုရားဘာလဲဆိုတော့သင်္ကာဟဘလံနော်သင်္ကာဟဘုသင်္ကာဟဆိုတာလောကကြီးကိုချီးမြှောက်တာနော်တတ္တဝါတွေကိုချီးမြှောက်တာနော်သင်္ကာဟအဲ့ဒီမှာဦးဇင်းတို့သင်္ကဟတရား၄ပါးဆိုပေးတဲ့ဘုံတော်ကတော့ကြားဖို့ရမလားကြားဖို့ရနော်ဟိုဦးဇင်းတို့အာလဝကဘလူကြီးအကြောင်းကိုဟောတဲ့တုတ်တန်တွေထဲမှာဟိုအာလဝီဘယင်ကဘလူရဲ့ရန်ကြောင့်သူ့ရဲ့အသက်ကိုလွတ်ဖို့သူခွင့်တောင်းခဲ့ရတော့နောက်တော့သူ့ရဲ့သားကိုတောင်းပေးရတာလေနော်အာလဝကဘလူရဲ့လက်ကိုနော်အာလဝီဘယင်ရဲ့သူ့သားလေးကိုသူပေးရတာအဲ့ဒီမှာမြတ်စွာဘုရားကြားသွားတော့မြတ်စွာဘုရားရဲ့တရားတည်နာကိုနာရလို့အလောကဘလူကြီးကဘုရားကိုကြည်ညိုပြီးတော့အဲ့ဒီကလေးကိုဘုရားကိုလှူတယ်ပေါ့နော်မင်းကြီးနေရဲ့လက်ကနေပြီးတော့ဘလူရဲ့လက်ကိုရောက်တယ်ဘလူလက်ကနေမြတ်စွာဘုရားလက်ကိုရောက်တယ်ပေါ့လက်မျိုးမျိုးပြောင်းတယ်နောက်မြတ်စွာဘုရားမှတခါမင်းကြီးနေကိုပြန်ပေးတယ်ပေါ့အဲ့မှာဟဋ္ဌလာဝကဆိုနော်တည်င်းသိမင်းသားရှိတယ်အဲ့ဒီဟဋ္ဌလာဝကကဒီသင်္ဃဟတရား၄ပါးနဲ့ပြည့်စုံတဲ့နေရာမှာသူကဤတည်းရတယ်အလွန်တော်တယ်ပေါ့နောက်တတဝါတွေလောကကြီးကိုချီးမြှောက်တဲ့နေရာမှာအလွန်တော်တယ်။အဲ့ဒီသင်္ခါတရား၄ပါးနဲ့ပြည့်စုံလို့ရှိရင်အဲ့ဒါသင်္ခါဘုံနဲ့ပြည့်စုံတယ်လို့ဆိုရမယ်တဲ့။အဲ့ဒီသင်္ခါတရား၄ပါးကဘာလဲ။သူ့ကိုကြတော့ဦးဇင်းတို့ပေးတဲ့ပေါင်းတော်ကတော့တကယ်ကိုအသေးစိတ်သိစရာအလွန်ကောင်းတယ်။နော်သင်္ခါတရားဘယ်နှပါး၄ပါး။အဲ့ဒီသင်္ခါတရား၄ပါးကဘာတုံးဆိုတော့နံပါတ်၁ဒါနာတဲ့။နောက်ဘေကန်ဆောင်ကျေလှူဒန်းခြင်းဖြင့်တတ္တဝါတွေအပေါ်မှာလောကကြီးရဲ့အပေါ်မှာချီးမြှောက်မှုရှိရမယ်ဟုတ်လားကိုယ်စွမ်းကိုယ်စားနဲ့ကိုယ့်ရဲ့ကံကြံဝိရိယအစွမ်းတတ္တိကြောင့်ရလာတဲ့ဥစ္စာပစ္စည်းတွေကိုကိုယ်တယောက်တည်းသုံးဆွဲမယ်ဆိုရင်တော့အလွန်မှဘောင်ကျင်းနေပေါ့ဟုတ်ရလားကိုယ့်တမြင့်မြတ်တဲ့လူတွေကိုပေးမယ်ဆိုရင်တော့ဒါလှူရတဲ့တန်းနယ်လို့ခေါ်တာပေါ့ဟုတ်လားပြီးတော့ပါလေဝေမယ်မြမယ်ပေးမယ်ကမ်းမယ်ကိုယ့်တနေကြတယ်ဆိုရင်တော့ဒါစွန့်ကျင်းတယ်ဘလို့ပဲပြောပြောပါကိုယ့်ရဲ့ပိုင်ဆိုင်မှုကိုကိုယ်စွန့်လွတ်တယ်ဆိုတဲ့အနေထားမျိုးနဲ့ဒါမြင့်မြတ်အောင်ကြိုးစားခြင်းတစ်မျိုးလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့ဒီဒါနပေးကမ်းနိုင်တယ်လှူနိုင်တယ်တန်းနိုင်တယ်ဝေနိုင်တယ်မျှနိုင်တယ်ဆိုတာကိုခါစားအဲ့ဒါလောကကြီးကိုချီးမြှောက်တာမသူများကိုချီးမြှောက်နိုင်တဲ့ခွန်အားအစွမ်းတတ္တိရှိတယ်ဆိုလားဒါကောင်းတာပေါ့ဟုတ်လားပြတ်တက်စဉ်းစားကြည့်နော်ကိုကယူရတဲ့ဘက်ကနေရတာနဲ့ပေးရတဲ့ဘက်ကနေရတာနဲ့ဘယ်ဟာကဟိုအဆင့်ရှိတယ်လဲဆိုတာဒါစဉ်းစားကြည့်ရင်မသိနိုင်ဘူးလားသိနိုင်တယ်ဒါကြောင့်ပေးနိုင်ကမ်းနိုင်မရစေဆိုတာမျိုးဒီစိတ်ကမျိုးလူထားဖို့ဒါကိုအကောင့်ထည့်ဖို့ဒါမြင့်မြတ်တဲ့စိတ်ဓာတ်ရှိတဲ့ပုံကိုယ်တိုင်းဒါစိတ်ကူးကြရမှာပေါ့ဟုတ်ရဲ့လားဒါကြောင့်နံပါတ်၁ဒါနာတရားအဲ့ဒါသင်္ခါတရားပါတဲ့လောကကြီးကိုချီးမြှောက်တာနော်အခါအားလျော်စွာအခြေအနေကိုကြည့်ပြီးတော့တက်တက်လျှောက်ပတ်စွာပေးနိုင်ကမ်းနိုင်လှူနိုင်တန်းနိုင်ဝေနိုင်မျှနိုင်ဖို့အလွန်အရေးကြီးတယ်ဒါသင်္ခါတရားနံပါတ်၁ပေါ့နော်နောက်နံပါတ်2သင်္ခါတရားကဘာလဲဆိုတော့ပေယဝဇ္ဇံချစ်ဖွယ်စကားကိုပြောကြတာဟုတ်လားသူများနားချမ်းသာအောင်ပြောတာကိုယ့်ရဲ့စကားကြောင့်သူများစိတ်ဆင်းရဲသွားတာမျိုးမရှိဘူးနော်ပေယဝဇ္ဇံချစ်ဖွယ်စကားကိုပြောကြတာအဲ့ဒါလည်းလောကကြီးကိုချီးမြှောက်တာပဲနော်စကားကမပြောတတ်ဘူးမကောင်းဘူးစကားတွေကကြမ်းနေတယ်စကားတွေကညံ့ဖြစ်နေတယ်ဆိုရင်အဲ့ဒါလောကကြီးကိုချီးမြှောက်ရမရဘူးလောကကြီးကိုနှိမ့်ဆက်ရပဲရောက်တယ်လို့ဆိုခြင်းနဲ့ဥစဉ်ကတော့
ဟုတ်လားဒါကြောင့်ဒီပညာဝိဇ္ဇဆိုတာလေအလုံးမအရေးပါတယ်ပေါ့ချစ်ဖွယ်စကားကြွကြတရနောက်ဦးဇင်းတို့နံပါတ်3သင်္ကတရားကအဋ္ဌစရိယသူတစ်ပါးရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးတာအမြင့်မြတ်တဲ့လမ်းစဉ်နေနော်လောကကြီးကိုအကောင်းဆုံးချီးမြှောက်ခြင်းနေတနည်းအားဖြင့်လောကကြီးရဲ့ကောင်းကျိုးကိုတကယ်ဆောင်ရွက်ခြင်းနေဆိုတဲ့ပုဂ္ဂိုလ်များဒါစိတ်ဝင်စားနေကောင်းတယ်ပေါ့အဋ္ဌစရိယသူတစ်ပါးရဲ့အကျိုးစီးပွားကိုကျင့်သုံးပေးတာပြီးရင်ဦးဇင်းကအသေးစိတ်လေးပြန်ပြောဦးမယ်ဒီလေးမျိုးကိုနော်အဋ္ဌစရိယတဲ့သူတစ်ပါးရဲ့အကျိုးကျေးဇူးကိုသူတစ်ပါးရဲ့အမှုကိစ္စတွေကိုဆောင်ရွက်ပေးတာအဲ့ဒါလေသင်္ခါတရားနောက်လေးခုမြောက်သင်္ခါတရားကတော့တမာနတတ္တကိုနဲ့ဒန်းတူထားပြီးတော့ဆက်ဆံကိုကိုကိုမြင့်ပြီးတော့သူများကိုနှိမ်ပြီးတော့အဲ့ဒါမျိုးဆက်ဆံတာမျိုးမဟုတ်တမာနတတ္တကိုနဲ့ဒန်းတူထားပြီးတော့ဆက်ဆံရနောက်ကိုကဒါစားတယ်ဆိုရင်ကိုမိတ်ဆွေပေါင်းတဲ့ကိုလည်းဒါမျိုးကြွေးတဲ့ဖို့လို့လေကိုကသိတ်ကောင်းတာစားပြီးတော့သူတို့ကိုအဆင်မရှိတာကိုကြွေးမယ်ဆိုရင်ဒါတမာနတတ္တမဖြစ်ဘူးပေါ့အဲ့လိုပဲပြောဆိုတယ်ဆက်ဆံတယ်အထစီကမပြောဘဲနဲ့ငါကိုယ်နဲ့တန်းတူထားပြီးတော့မလွယ်ဘူးတော့ဒီကိစ္စကလည်းတန်းတူထားနိုင်ဖို့လူတွေဆိုတာကမမာနတွေနဲ့အမျိုးမျိုးအထင်တွေကရှိနေတာရောက်နေတာဆိုတော့စိတ်ထဲကတန်းတူထားနိုင်ဖို့ဆိုတဲ့စိတ်ကသိပ်ပြီးတော့မလွယ်ဘူးအဲ့လိုတန်းတူထားပြီးတော့ဆက်ဆံပြီးဆိုရင်ဆက်ဆံခံရတဲ့ပုဂ္ဂိုလ်ကဘလောက်ကျဉ်တဲ့တလဲဆိုတာဒါစဉ်းစားကြည့်အဲ့လိုတတ္တဝါတွေကိုကျဉ်တ်မှုရသွားစေတယ်သိချမ်းသာမှုဖြစ်သွားစေတယ်ဆိုတာလောကကြီးကိုဒါချင်းမြောက်တာပဲမဟုတ်လားလောကဆိုတာဒါတတ္တဝါတွေဒီပင်နဲ့လောကပဲလေသူဒီပင်နဲ့လောကတစ်ခုကိုဒီပင်နဲ့လောကတစ်ခုတတ္တဝတဦးတယောက်တစ်ကောင်းဒီပင်နဲ့ဒါလောကတစ်ခုပဲလေတတ္တလောကဟုတ်တယ်မို့လားအဲ့တော့လောကကြီးကိုချီးမြှောက်တယ်ပေးနိုင်တယ်ကမ်းနိုင်တယ်လှူနိုင်တယ်တန်းနိုင်တယ်ပေးလိုက်တယ်ကျင့်သက်သွားတယ်ဒါလောကကြီးကိုချီးမြှောက်တယ်ချစ်ပွင့်စကားကိုပြောတယ်ကျင့်သက်သွားတယ်စိတ်ချမ်းသာသွားတယ်ဒါလောကကြီးကိုချီးမြှောက်တာသူ့ရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးတယ်နောက်အတ္တစရိယဒါလောကကြီးကိုချီးမြှောက်တာသမဏတတ္တကိုနဲ့တန်းတူထားပြီးတော့ဆက်ဆက်လေဒါလောကကြီးကိုချီးမြှောက်တာဘယ်နှမျိုးလို့လေးမျိုးသင်္ဃာတရားနော်အဲ့ဒီသင်္ဃာတရားရှိပြီဆိုလို့ရှိရင်ပဝန်းကျင်ကတေချာပေါက်ချစ်ကြလိမ့်မယ်ခင်ညာလိမ့်မယ်မေတ္တာရှိကြလိမ့်မယ်အတိုင်းဝိုင်းနေအလွန်ကောင်းမယ်အချမ်းရမ်းနေအလွန်ပေါ်မယ်ကိုကချီးမြှောက်ထားတာဆိုတော့ကိုကိုဝမ်းရံညံ့တာပေါ့အဲ့တော့ဦးဇင်းတို့ဒီနေရာမှာမြတ်စွာဘုရားကထပ်ပြီးတော့အသေးစိတ်ပြောတယ်အဲ့ဒီတုတ်တပါဒါနဆိုတဲ့သင်္ဃာတရားထဲမှာဘေဒါနဟာအကောင်းဆုံးဖြစ်မလေးတဲ့ဟောဒါလေးကိုပါထပ်ပြီးတော့ဝေဖန်ပြသွားတယ်နော်နော်ဒါနဘေကံနဲ့လှူဒန်းနေနော်ဒီဒါနဟာအလွန်ကောင်းတယ်သို့တော့ဒါနထဲမှာဘေဒါနဟာအကောင်းဆုံးပဲထပ်ပြီးတော့မြတ်စွာဘုရားအသေးစိတ်ပြန်တယ်ပေါ့ဘေဒါနဟာအကောင်းဆုံးလဲဆိုတော့ဓမ္မဒါနဟာအကောင်းဆုံးပဲတဲ့နော်ဓမ္မဒါနဆိုတာကနော်တည်တည်တည်တိုက်တည်းတကယ်တရားသဘောလောကကြီးမှာချမ်းချမ်းသာသာနေနေထိုင်နေဘဝတန်တရာကလွန်မြောက်အောင်ကြိုးစားအထုံနည်းနှလုံးစိတ်ဝမ်းငြိမ်းချမ်းအောင်နေနေထိုင်နည်းစရှိသဖြင့်နော်ပညာတရားနဲ့ပတ်သက်တဲ့အမှန်တရားနဲ့ပတ်သက်တဲ့အတိတုဉာဏ်တူးကိုရရှိရင်းနဲ့ပတ်သက်တဲ့ဓမ္မတရားစကားတွေကိုပြောကြံပေးတာတဲ့တဲ့ပြောရရင်အတိဉာဏ်ကိုပေးတာပါပဲနော်ဘယ်ပေးခြင်းမျိုးထက်မဆိုအတိဉာဏ်ကိုပေးတယ်ဆိုတဲ့ဓမ္မဒါနသည်အမြတ်ဆုံးပဲအပြစ်စီဥစ္စာကိုပေးတယ်ကောင်းပါတယ်။စေဝါဒီကိုပေးတယ်ကောင်းပါတယ်။နေရာထိုင်ခင်းတွေကိုပေးတယ်ကောင်းပါတယ်။သို့တော့အတိညာကိုပေးတာတော့မမြန်။အတိညာကိုပေးရတာအမျက်ဆုံးပဲ။ဘာဖြစ်လို့အတိညာကိုပေးရတဲ့ဓမ္မဒါနသည်အမျက်ဆုံးဖြစ်တယ်လဲ။ရရှိသွားတဲ့ချမ်းသာခြင်းမတူလို့ပဲ။ဆိုကြပါစို့ထမင်းတက်တက်ကျွေးလိုက်တယ်ဘလောက်ချမ်းသာသွားတယ်လဲ။အဝိတ္တဆုံးပေးလိုက်တယ်ဒီလူအတွက်ဘလောက်ချမ်းသာသွားတယ်လဲ။နေရာထိုင်ခင်းတစ်ခုပေးလိုက်တယ်ဘလောက်ချမ်းသာသွားတယ်လဲ။စေဝါပေးလိုက်တယ်ဘလောက်ချမ်းသာသွားတယ်လဲ။သူကနဲ့သူချမ်းသာမှုကတော့ရှိပါလေမရှိဘူးမဟုတ်เนาะသို့တော့အတိညာဉ်ကိုရရှိသွားတယ်ဘလောက်ချမ်းသာသွားနိုင်မလဲဒါကိုကိုကချိန်ပြီးတော့ရှင်ပြီးတော့နားလည်တတ်မယ်ဆိုလို့ရှိရင်အတိညာဉ်ကိုပေးရတဲ့ဓမ္မဒါနသည်အမျက်ဆုံးဖြစ်တယ်ဆိုတာကိုလက်မခံနိုင်စရာအကြောင်းကိုမရှိဘူးဘာလို့ဆိုတော့ဘယ်အရာကြောင့်ဖြစ်တဲ့ချမ်းသာဒုက္ခမျိုးထက်မဆိုးအတိညာဉ်ကြောင့်ဖြစ်တဲ့ချမ်းသာဒုက္ခကသာလို့ပဲဟုတ်လားစားတရားရလို့ချမ်းသာတတ်တယ်လေအတိဉာဏ်ရှိလို့ချမ်းသာတာကတပဲဝိဇ္ဇာရှိလို့ဇမာရေးကောင်းလို့နေရာစရာနေတာနေရာထိုင်ခြင်းရှိလို့ချမ်းသာတယ်ဆိုတဲ့ချမ်းသာထက်လည်းပဲအတိဉာဏ်ရှိလို့ချမ်းသာရတာကတပဲဒီအတိဉာဏ်ဒီပင်လည်းနောက်ဆုံးတစ်နေ့ဒုက္ခတွေကိုတကယ်ညီကုန်းချုပ်ပေးနိုင်တယ်ဒုက္ခတွေကိုတကယ်အဆုံးသတ်ပေးနိုင်တယ်ဟုတ်လားဒါကြောင့်အဲ့ဒီအတိတုဉာဏ်တို့ကိုအစဉ်အသင့်အကြောင်းကျိုးဆက်ပြီးတော့ဖြစ်ပေါ်သွားစေနိုင်တဲ့ဒီဓမ္မဒါနဒါနထဲမှာအမှုမြတ်ဆုံးဖြစ်ရတယ်
เนาะถ้าอย่างโลกะนี้ကိုချိမြောက်မယ်ဆိုလို့ရှင်နံပါတ်1ပေးရမယ်เนาะပေးတဲ့နေရာမှာလည်းပဲအဆင့်အမျိုးမျိုးရှိတယ်အတိညာဉ်ကိုပေးနိုင်ရင်ကတော့ကောင်းဆုံးပေးခြင်းပဲဟုတ်လားစာဝင်နေရေးအတွက်ကျမ်းမာရေးအတွက်လည်းပဲဒါပေးတယ်မှာလည်းပေးရမှာပါလောကလူသားချင်းချင်းဟုတ်ရလားသို့တော့တကယ်တန်ဖို့အရှိဆုံးပေးခြင်းကတော့အတိညာဉ်ကိုပေးခြင်းပဲ နောက်တစ်ဘဝတရားနဲ့ပတ်သက်ပြီးတော့ဒါကဒီလိုရှိတယ်ဒါဒီလိုလုပ်ရင်ဒီလိုဖြစ်တယ်ဒီလိုပြောရင်ဒီလိုဖြစ်တယ်ဒီလိုပြောရင်ဒီလိုဖြစ်တယ်ဒီလိုတွေးရင်ဒီလိုဒီခံစားရတဲ့စဉ်းရဲရတဲ့ချမ်းသာရတဲ့အစရှိသဖြင့်စဉ်းရဲကြောင်းချမ်းသာကြောင်းတွေကိုပြည့်ပြည့်စုံစုံမှန်မှန်ကန်ကန်တိတိကျကျပြောတဲ့ဆိုတဲ့မယ်ဆိုလို့ရှိရင်ဒါဓမ္မဒါနမှာဖြစ်ဘူးလားဖြစ်တယ်အဲ့
ตะกะดังก็ดาจอมไม่ภวยามาเป้อะก้องซงสังฆาหาบาเลยสรเอานาถองหลูเดอโลชื่อเดปกโกโกเตยาสกาทักขะทักขะเปียวจินดิเอ้ออะก้องซงเปียวุสะเป้เดพอลาเปียนดิยะเนาะเปียวุสะมาเลยเว้ยอะก้องซงเปียวุสะกะบาเลยเด้อเตยาสกาโหเปียวจาเป้จินแต่ไม่ใช่มาแล้วตัวตั้งแต่เฉยๆเท่ตาเลยนาถองหลูเดอโลชื่อเดปกโกโกมาเปียวยา น้ำมันทองหลูได้จริงหลูไม่ใช่ได้จริงหลูไม่ใช่ได้หลูน้ำมันทองหลูได้หลูก็เพียวเองถ้าเปียวุ้ยซ่าไม่เพียงไหนคุณดมหมดละน้ำมันชอบเปียเดียสก็หลงตีใจเนาะคุณจะรู้โอ้ดูกระทำตุ๊กตาสุกีรู้ตุ๊กตาดูคุยชีเลยโอ้ตราเดียไม่ใช่ได้หลูโอ้ตราเดียเนี่ยสัตว์เดียสการีเพียวเองหลูเช่นอะไรตัวก็น่าจะเป็นกันเดอะไรมาเข้าในสการดองเชื่อตัวเด็ดเด้พูดละตีละไม่ใช่ได้หลูเยี่ยชีมาตีละเนี่ยสัตว์เดียสการีเพียวเองทำมาเข้าในสการเชื่อตัวเด็
jabin kade. Hola, adu lupa nama orang luya siapa? No, pegang sunjajian sura saga ne patte de zaga ubjoye, makau ne zaga amche panade. Pinya nere pokuye tanda. Pokoknya siapa, biar anda sesama zaman itu pihon mesra ini, maka orang zaman itu ada tersebut biar hutan alilah siapa, karena ini siapa biar senang boleh lewa, hula, tapi yang biar wajah cepoi zaman itu pihon jadian pihon logan jigo cimyang mesra ini, agak orang cimyang dan niaga baru, na tang dore lusi le pokok, dia zaman itu pihon jadian agak biar wajah lema agak orang mesra. Jangan hari lama lalu aku lupa solo puno. Jangan cikgu zaka, abg kene zaka, cuci dia logi lo zaka lirik lagi. Dah cuci sih bula, siang bo. Hula dah account zonggu mian so biaga. Oh, nyonya biro biasa ke bolu soya mampu, no? Kalau jenuh, pertama dana, pertama dana di mian so ma. Tu dia biar wajah, nampak lori lusi le pokok dia zaka gu pujah pejeng ha mian so ma. Nampak dia balik rumya, no? Tadi aga. Atta Sariya Thuruvaya Ajoziwago Samya Bheera Thuruvaya Ajoziwago Samya Bheera Thuruvaya Alokisha No? Atta Koye Alokisha Gato Dabodha Bheera Samya Bheera Tachinna Dabo Nidha Dabodhi Pshita Dabo No? Duhale Koko Pyan Bheera Kunjijana Dabodhi Pshila Dabo Hola Taja Dumyaya Ajoziwago Samya Bheera Lokajigo Chimyauta Erin, ada Sriya, ajuji wangu sanya dengi ma, agong zong sanya niaga bale. Oh, tu boleh ber, adi sih jawab ni aswa piaga. Ada jalan ni aswa piaga. Tada tila saga penya, no? Tili lomu jamnya maya. Tada tila saga penya. Teradaya mesir dulu, teradaya si ang pio bejanti tu ye ajuji wangu agong zong sanya piaga, no? Upaya ye kau nampak terbiro nama lembu matibu yang jimu mishibu tiada ye swanta di nampak terbiro nama lembu mishibu yang jimu mishibu tangaroro ye kau nampak terbiro nama lembu mishibu yang jimu mishibu sehingga teradiam mishibu lo surapo no adilu teradiam mishirelu kangkang ye jule nampak terbiro nama lembu mishirelu yang jimu mishirelu dilu teradiam mishirel pokuriu teradiam asik manusia no jalan nama tuma ye kau nigo yang jidal lah oh nama jidal lah oh Kangkang ya juriku nale biro yungji mushi lah. Teradia pisung om pio be jendi tu ya jusiwa gota kongsong sanya. Biro balik tila tila mushi lelu tila si om kuan pio be. No mentila ne pisung lusi ye belu juji lusi ye. Tila ne pisung ye no allah ma pisuk mantan deh ya cahna jang deh am cete. Tila ne pisung ye
Nếu mà giàu trong đây ở thâu đây này mà rất tì thì à, như gì tập hợp chết đi tì lan sợ à, sai gì tập chết. Tì lan này mà bị rồng này bao cổ, tì lan này bị rồng ông cô béo lại thì, ta trong tu tì lan này bị rồng toàn là suy, tu vậy chú sĩ vào đã cảm giác, sang yên bị là. Ở đâu vậy ông nhân lu, sa ga, nó nên nhau quên đồ đấy lu, bị ngăn sang chết lu đấy nhen, sửa lại về mà, hoa là à, nó, ta nằm ngủ mà béo mũi là ông cô béo này đi. Cô biểu lại được tu đà nẵng mua đấy mà biểu mua ít toa để chơi, đôi giờ chưa xí qua của thằng bạn ấy, con số sao giờ bị là, nó bị rồi tiền nhà, nó tiền này tiền đây đã mất tiền đi, cũng là của cô tí ông biểu bị đấy, hiểu là, nào số, tiền nhà này bắt được bị rồi lì lì nè nè, nó lâu cái gì cả, bố cô đã đồ hóa số ra xí ra mổ phu, anh đã lấy nhà số ra xí ra mổ. Chú tập hòa năng tập hòa thì trong chú sát sát bì rồi chấp bộ trong lên thì tập hòa đi ra thì nhà tập chết đi. Ở đây tập hòa đi ra thì hàng đấy về. Tức là sát chấp bì rồi, tức là sát cái bì xuống chấp chấp nhau này thì tập hòa nhà tập chết đi luôn. Thì lúc yếu đất nên đất đôi giờ tập hòa đi ra thì nó nên nề để lấy sang đâu cả anh đã sửa lại lấy cái này tụi mình sát sát để xem cái này nên nề để tất cả liên quan này bắt tất để xem cái này. Không là tiền nhà sửa lại này bắt tất bì rồi, nó ở đây lúc ở đây thì mới xí đi vô sửa xí à. Cô gắng biểu lại được tụi mà ở đây tí ở đây nhàn trên nhà của giang toàn đến suy thà tụi ở đây cô ở con giống ở chỗ chỉ số của sao vậy biết à? Đặc biệt là bọn tụi mình đâu xem nào đi à đi vào đó đó con này đôi thiện này nó tụi mình ở chỗ chỉ qua của sao vậy biết này mà con giống sao vậy đi cả ta đã tì la sa ga biển nhà mà xí đi để bố cô đi cô ta đã tì la sa ga biển nhà xí toa ao biểu bị chân đi ra tụi ở đây ở con giống ở chỗ của sao vậy đó. Đáp lời cái bí đạo bằng từ đầu anh luôn, nào lấy chi mà suy nghĩ, lời này luôn uzen thêm vào đấy. Bà chồng lấy số đó, ai làm mà tu được cái chú sĩ đó là cô, hiểu không? Nó chân nào đi lúc bị là chú sĩ vui lo số đó là mà hậu bảo, chân nào đi là khăn nào, nó chân nào chú sĩ để số đó là khăn nào, nó từ đó đi làm sĩ đi làm sĩ ông biểu lại đi, tin là sao các bên nhà làm sĩ sĩ ông biểu lại luôn sĩ đó lấy số đó, gì sĩ ai làm tu được lòng không đó đấy. Bà chồng uzen luôn. Mì bà đi gọi chị dù sẵn đèn nha mà mẹ sọp bia tông tên thả ra được khu lê xì đê. Mì bà đi gọi chị lôn lô, cô bò mà mẹ đá chị lôn lô, cô bò mà ở chú sông về là đi mẹ bì rô chị dù đi à đi mẹ lôn lô, đi chị dù đi mẹ đá đi à đi gọi đông bia nhìn này, chị dù sẵn chân nè xuyên. Nó chú yà mẹ mùi yà mẹ, chú dù yà mẹ, sông sơ à mẹ, thả đi lô à mạ bà. Tụ tổ, ế đá đi thật lông kì nè chị dù sẵn đi gà, dì khúc dô đê, tà đà tì la xa gà tiền nha, mẹ xì đè mì bà gô. Tất cả tỷ là sáng áp nhẹ nhàng, xí là ông cho bê chân thì ở đó con giống Jesus sẵn đi chú kì lạc nhé xóa phía hỏi. Hâu là, ở đó con giống Jesus sẵn đi, dê xí mà tu bảo hoa tu tăng này đã xong, để kê con toàn mẹ nì bộ. Hâu là lá, ta chẳng biết tập bọn tự đồng hoa nụ, lâu cả dì gồ chim nhau đi chú là. Em biết đàn nè nè đi về xí là nó, ở khu, tỷ áo với đi gồ chim bàn bì đi. Hâu là, tất cả lòng mà rồi, ưu xong bì rồi lâu chạy đi, xí bà lập bà lâu đi. Thả lý đi khuy lý đi hoa lý đi xì nếp mê. Họ ta lông giả nông giả chá rồi lưu đi xì mê. Thả lưu đi á chú xì vô áng gồ. Sinh mạng nền ní nền thả sông yên nền lúc tức khu lô. Mà sô này mù ná, sô này nền. Thả gà ưu xe ngà sâm mì lô tuy mì ná lê gồ bió bián áo á. Nó, ạ khu sô lô xe ngà thả lô gà dì gồ kong dông chim nhau tên gồ. Thì mà dì thả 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 nó tiếng hà địa đấy mà con giống đàn nào cũng khổ lâu đấy, hiểu không? Bây giờ vào đây, bây giờ vừa ra, nó đã thằng lùi đấy, lùi xí đấy, lùi cái địa giờ nào cũng chờ đấy, hiểu không? Ta đã đi ra sáng gặp tiền nhà, xí bây giờ xuống đây về, ở bộ bây giờ xí là, ông xí đi vô xuống đây xí là, ông đã chờ đấy. Lúc anh chị của con giống chim nhau nề ra, lúc cô lâu đấy, lâu vậy, tạm bỡ của nó lại bây giờ, vẫn nhau đấy, xây đấy, này bộ bây giờ ám chỉ phục, phải uzen được chưa? Tiếng hà vừa là xong là, à, lúc họ ra là nó, gì? Nào xong, tên gà hát, tên gà bà lê đâu. Tâm mà nà tà tà, cô nên đánh đủ thả. Cô nên đánh đủ thả bí rõ sát sản là. Cô yên mì chú ý cô bóng tên, sát sản bí số rơi khả mà. Tất sinh nịnh, tất sinh nhẹ số rà mưu đi. Mà thả về nè, nó đánh đủ thả. À lôn chiên nà hù yà lê tập hạt tà mà. Hà đánh đủ mà thả vô số yên. Ê mà chiên nà, tu gà bà mô lê số rà đuôi lê xì. Hâu lá. Rồi đi nè mà ưu chân đồ. Tốt đa bản thì tốt đa bản chuyện nó đang đủ thả tất cả gần thì tất cả gần chuyện nào gần thì nào gần chuyện nhà nào thì nhà nào chuyện đang đủ thả chuyện thì ở đó con giống đang đủ thả chuyện rồi đi mà làm như sao phiền họ hả
ဟုတ်လားအဲ့တော့ဦးဇင်းတို့ဒီသင်္ဃာဟတရားလေးပါးဆိုတဲ့သင်္ဃာဟပုံကတော့လောကကြီးအတွက်အလွန်မှတိတရားနားလေစရာကောင်းလို့ဒါနည်းနည်းလေးဦးဇင်းတို့အသေးစိတ်ပြီးတော့ပြောလိုက်ပေါ့ဒါလည်းမြတ်စွာဘုရားကိုယ်တော်တိုင်ဒီတိုင်းဟောထားတာပါအသေးစိတ်ဒီတုတ်တန်လိုက်ပါဟုတ်လားအဲ့တော့သင်္ဃာဟဗလံလောကကြီးကိုချိမြောက်ခြင်းတည်းဟုသောခွန်အားသူကလေးမျိုးပေါ့နော်အဲ့တော့ဦးဇင်းတို့အားပဲမျိုးရှိသ
lagu, oh, kong kong jenjang jenjang, ti jenjang suyo, pun biro nampang jilanya, luai nampi ti nai mula, ti nai de. Nampat tiga, benya bela, jenya diu do kong a, hula, jamjam jua ye, kong suhu nahl era ti dan mien da, hula, nampat tiga malay, wariya bela, wariya kong a. ปัญญาเพียงติดฐานะอกองผู้ผิดอ๋องปี้จองอ๋องจุษาเมปัญญาเพียงติดฐานะอสูผู้สวนในอ๋องเปในอ๋องจุษาเมดาวริยะบลังหุล่ะนอนบะตุงกะบะเอนาวิสะบลังอัจจิกิญญีติยุตอขอนอะอะระกะรอล่วยเดปอกายังวะสีกันมะโนกะอัจจิกิญอ๋องจุษาอัตถุอนาวิสะบลังหุล่ะนอนบะเลกะติงกาหะบลังโลกะจีโกฉิเหมี่ยวฉินติเวเนขอนอดานะเพียงฉิเหมี่ยวเม အကောင်းဆုံးကဓမ္မဒါနပေယဝဇ္ဇချစ်ဖွဲ့စကားဖြင့်ချင်းမြောင်းမယ်အကောင်းဆုံးကဘာဖြစ်နေပြန်တော့ဓမ္မဒါနပဲဖြစ်နေပြန်တယ်နော်ဟုတ်တယ်မဟုတ်လားနော်ဟောနာလိုတဲ့အလိုရှိတဲ့ပုဂ္ဂိုလ်တရားစကားကိုပြောတာကိုအကောင်းဆုံးပေယဝဇ္ဇလို့ပြောတာကိုဟုတ်လားပြီးတော့ပါတော့နံပါတ်3ကအဋ္ဌသရိယာသူများရဲ့ကျိုးစီးပွားကိုဆောင်ရွက်ပေးတာတဒတိလစာကပညာမရှိသေးရင်ရှိအောင်လုပ်ပေးတာဟုတ်လား နောက်တစ်ပတ်လေးကအေးတမနာတ္တကိုနဲ့တန်းတူထတာတော့သင်္ဃာပလလေးကတော့ပူပြီးတော့ကြည်ကြည်ပြန့်ပြန့်နားလေစရာကောင်းနေပေါ့အဲ့တော့ဦးဇင်းတို့ပြေးတဲ့ပေါင်းတော်တော်တို့ခွန်အားပဲမျိုးလေ၄မျိုးအဲ့ဒီခွန်အား၄မျိုးဘူ၄ပါးနဲ့သာပြည့်စုံခဲ့မယ်ဆိုရင်တဲ့ယခုနောက်တော့တရား၄ဓမ္မဦးဇင်းတို့ပြောခဲ့တဲ့ဘေးငါမျိုးကနေလွတ်မြောက်သွားနိုင်တယ်နော်စတူဟိဗလီဟိတမနာကတော့အရိယတော်ဘကော ပင်စဗေယာနိတမတိတ်ကံတော်ဟောတိရဲ့မြတ်စွာဘုရားအတိလင်းဝန်ခံတာနော်စတုဟိဗလီဟိ၄မျိုးသောအာရုဖြင့်သောတော်ကပြောခဲ့ပြီနော်ပညာဘူဝရိယဘူအနာဝဇဘူသင်္ဃာဟဘူဒီ၄မျိုးသောခွန်အာရုဖြင့်တမနာကတော်ပြည့်စုံသောအရိယတဝါကိုဘုရားရဟန္တာအရိယသူတော်ကောင်းတို့ရဲ့တပည့်တည်နော်ပင်စဗေယာနိ၅မျိုးသောဘေးတို့မှာတမတိတ်ကံတော်ကောင်းစွာလွတ်မြောက်နိုင်သည်ဟောတိဖြစ်၏ ငါမျိုးသောဘေးတို့ကိုကောင်းစွာလွတ်မြောက်နိုင်သည်ဟောတိဖြစ်နော်ခွန်အား၄မျိုးနဲ့ပြည့်စုံရင်ဘေးငါမျိုးကလွတ်မြောက်နိုင်တယ်အဲ့ဒီလွတ်မြောက်နိုင်တဲ့ဘေးငါမျိုးကသောတော်ကပြောခဲ့ပြီအဲ့ဒါအရိယာရဲ့တပည့်ဖြစ်တဲ့ခွန်အား၄မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတဲ့စဉ်းစားကြည့်အဲ့ငါမှာဒီခွန်အား၄မျိုးရှိတဲ့အတွက်ကြောင့်ငါဒီအာဇီဝိကဘေးရလို့ဆိုတဲ့အသက်မွေးဝမ
ဒီကိစ္စကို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 ဒီကိစ
melu. Tengah ha bela sura, loga jigo cimyok de debo mesir luri di dana, ada muan jamu bego cawyala. Tengah ha bone pisu ne pukuri loga jigo, ada muan jamu sura bego cawsiha melu. Hola, kita doa senano di ada muan jamu bego sura. Nada lega ujenu, oh kau ya ada kau kau muiya lah kau kau bebe, kayaknya debo sura lego, teni debo mpyoya soya yau debo. Oh ujenu, temabra pari doma. โอ้สกาโรลีดคนชีเลยตู้จีวงอาหิริกีนักกังกับตูเรียนนั่นดันตีน่ะจีเอเกตุเอเชมเมชีเดมูยาเดปุกุรีเอตัวโตเดมูยานจังมุพิวานันลุยรีเลยชาบิโยควายาเดนินเนชามีบามาเชตินเชตินดากุเชตินเดบุเจ้าตินเจ้าไทยดากุเจ้าเดบุเชตเจ้ามิชิบุชุยยิบุยานอัมเชเดมูยานะลุยรีลุฮอดาถ้าโลกาจีเย ตัวก็ยิบุยันที่ไหนไม่ใช่กูละใช่เลยฮิริมดาสันตุสิบุละนิสสันตุสิกเวทีโน่
你想都是个为定啊。别人当先生见面我想不必了，而且这样的必然的不过的多加了，但没完将不必完了，肯定好谈那些。大家不要帮助的网络，你看那个一地不压抑多出来吧，我最多来了个啥么好互补的，好了，多多来呗，提么来了我会过啊。圣人姐姐当当先生想不必了，但没完说完了，能讲的不？好了，来人我来比了，什么事也比了，都没出现了。老老在别的那先端的路，天涯比没路，一些嘛说，哎，别的那个不急了，奶奶。好了，这个他那不光说他别的那呗，别的那新鲜了吧，别的那说到新鲜了不？哎，别的那个新鲜的呢嘛？那现在的阿里的乌宁阿飘了嘛呢？别的那新鲜的呢嘛？这就别的那新鲜的呢个，不锈钢级的泥呢新鲜。所以说你看那个几个三个人我过到没你想过到没那路母一路人没有说路母一起没变成一起没见法一起没他别的哪里吧呗而且别的哪个心里呢我跟不露心里了那么大大的人你呢别跟着你呢心里了那所以也能够呢那么这样的你们那么大的你呢要必要说的下来铺的你呢这别的哪个心里说的老老子没有无论不会下来好了大别没这些嘛不必要修推断的你家不能修推嘛吧呗不管地上端的一家妹嘛不管你不管你我要不要这些修推断的你不这就没得给嘛过呗希望一下家的没压着没得压着没高压着没担心压着没得给嘛那个别的哪里不必要修推断的你呢是后来就在那个别的哪个心昂就在那呗心啊嘛心里个没好多不必要修断的别的都哪里来没听完的呢他讲别的那个心的你嘛，这个心昂心的你呢，心哪个比别人高呢？好些啦。他讲，阿达每晚将木鼓背落火台的这个龙里骨被乌镇阿达现在因的阿里哈阿里堆里的包了，阿达每晚将木鼓背落掉它，多到阿里背个，一库那个空阿零有没洗的包裹里头呢？叫呀，一库那个叫回来空阿零有，人家屋里家比别人。奇妙清楚的地空阿里能比中没出现哦地背后叫谁啊没落伍的地背后没有好了他背的没有戏呢那背后来的阿地罗干背啊喏把文件啊给也凶下一点点没看到人脱的背好了那困难中啊空阿里没有能比中的不过啊现在记得人家不人家空啊阿地没洗的不够地的呢喏给也见说的背后都是教外里面那阿地年比人家的啤酒呢给也见背后那叫谁啊没乐过那么高那么屁昂高那里屁昂就是阿头他的我里亚地的啤酒呢那么爸妈给也凶才见说的背后叫谁啊没乐过好了比如那我是啊别跟说担心说先见说你的那么爸妈给也的一点伢的，没讲的人出的背后叫谁啊？没落户，我都还没叫过，好了，比如背的帮子的帮中，人家还不拉老干净个，轻描淡写，阿妈阿妈，他们讲的人出钱，喏，阿比表姐来说的，这个也收钱的背后叫谁啊？没落户，都在那里，都底下背后的老庙奶奶不，喏，阿弟老干背呀，那我现在到底要庙背个，完了喽。Prita Tarisa, Pita Jama, Chao Yang Pito, Mohomeye, Namadwaye Malaye, Hola Pita Jama, Luro Matu, Sujapa Zubia, Hola, the Jujaro Leve, Lujanego Madwajan, Doko Madwara, Leta Vanshi, Hola, Pita Go Chowda, Lurigo Chowda, Mohomeye Pshita, Hola, Eddie B. Leve, Jakunaga, Punga, Polimun and Apizo, Mamishin, Chosia, Melo, Yenamashida Luda, Tibibo Chowada, Yinida Luda, Tibibo Chowada,好了阿比没跟那路的地位我叫阿拉老板一个没奇妙的路的地位我叫阿拉人家西点阿妈我的也西点阿妈阿比跟那阿妈老板一个奇妙的阿妈好了别的家没多也没来也没我们也叫的用的是的地位西点阿江叫西点阿江没西屋的都乐的我告诉你别都没有西边呢阿德摩阳江墓碑老板一个可以胸腔比了别的家都没高的人穿的碑好了别的家嘛叫人等楼下的陪我现在离过庙陪让他找到教室还好人呢让他帮说没人拿陪没人拿陪出来了那么高的不鼓励叫我来的保险慢慢的不鼓励叫我来的保险好了
ခုနကတော့ငါဘေးလင်းဘူလင်းမျိုးနဲ့ပြည်စုံအာဆွမ်းလင်းမျိုးနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီမရဏဘေးကိုကြောက်เสียမလိုဘူးတဲ့ဟုတ်လားပညာရှိတဲ့ငါမှာတေခြင်းဘေးကိုကြောက်เสียမလိုဘူးငါတေခြင်းတိလိုက်တာကိုတိတယ်တေခြင်းတရားဆိုတာဘယ်တော်မှရှောင်လို့မရဘူးလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ထားမိဖို့မလှုပ်တဲ့မလှုပ်ထိုက်တာကိုတတ်နိုင်လို့မရရှောင်ထားမိဖို့ဒီတာနဲ့
ောက်เสียမလို့เนาะမကောင်းတာတွေကိုဖယ်ရှားနိုင်အောင်ကြိုးစားနေတဲ့ကောင်းတာတွေဖြစ်ပေါ်အောင်ကြိုးစားနေတဲ့ဝရိယဆိုတဲ့အာဆွန်းနဲ့ပြည့်စုံတဲ့ငါမှာတည်ခြင်းပေးကိုကြောက်เสียမလို့ကြီးကြီးတဲ့ပုဂ္ဂိုလ်ကတည်ခြင်းပေးကိုကြောက်ရတာဟုတ်လားပြီးတော့အပြစ်မကင်းတဲ့လူဒီတာနဲ့တေဃာနီးမှာကြောက်ကြောက်လန့်လန့်တူတူဝေနဲ့နောင်တတရားတွေနဲ့ပူပူလောင်လောင်တေးကြရတာအပြစ်ကင်းတဲ့ငါမှာတေးခြင်းပေးကိုကြောက်เสียမလို့လောကကြီးကိုဒါနတရားပေးအားဝိဇ္ဇတရားနော်အထသရိယတရားတမနာတ္တတရားဆိုတဲ့ချိမြောက်ခြင်းလေးမျိုးနဲ့ချိမြောက်ခဲ့တဲ့ငါမှာတေးခြင်းတရားကိုကြောက်เสียမလို့နော်ဒီလိုချိမြောက်မှုမရှိတဲ့လူတွေတန်တေးခြင်းတရားကိုကြောက်ရတာအဲ့ဒါဦးဇင်းတို့ဒီနေရာမှာတေးခြင်းတရားဆိုတာကဒီလိုအားဆွမ်းနဲ့ပြည့်စုံပြီးတော့တကယ်ကောင်းမြတ်တဲ့ပုံကိုယ်တွေမှာတည်ခြင်းတရားဟာသူတို့အတွက်ကြောက်စရာမဟုတ်ဆွေးကြပါစို့မြေအိုးကွဲလို့ရွှေအိုးရမယ်ဆိုရင်ဒီကွဲတဲ့မြေအိုးအတွက်ဝမ်းနေစရာမရှိဘူးမြေအိုးကွဲမှာကိုလည်းတိတ်ရှိုးရင်စရာမရှိဘူးကြောက်စရာမရှိဘူးဘာဖြစ်လို့လဲဆိုတော့ရွှေအိုးရမှာကိုမြင်လို့ပေါ့ဟုတ်ရလားအဲ့လိုပဲဦးဇင်းတို့ကောင်းမြတ်တဲ့ပုံကိုယ်တွေနော်ဒီလူဘဝကိုဆွံ့ရပြီဆိုရင်လူဘဝထက်ပိုပြီးတော့ကောင်းမြတ်တဲ့ဟုတ်လားချမ်းသာတယ်အရှင်ပြေတယ်ဘဝတစ်ခုကိုရနိုင်တယ်ပေါ့ဟုတ်ရဲ့လားတကယ်လို့လူဘဝကိုပြန်ရမယ်ဆိုအောင်တောင်မှဒီဘဝအကြီးအသေးထက်ပါတယ်လူတယောက်ဖြစ်နိုင်တယ်ပေါ့ကိုကကောင်းမယ်ဆိုရင်ပေါ့ဟုတ်လားဒါကြောင့်သေခြင်းတင်းဟာသူ့အတွက်ကြောက်စရာမဟုတ်ဘူးပို၍ကောင်းတဲ့အခြေအနေတစ်ခုကိုရရှိပိုင်ဆိုင်ဖို့အတွက်တန်ဖြစ်တယ်ဆိုတဲ့အတွေ့အဖြစ်လူဟာကြောက်စရာမရှိဘူးတကယ်လို့သာဒီခွန်အား၄မျိုးနဲ့မပြည့်စုံနေဘူးတည်တင်တည်တိုင်းတာကိုမတည်ဘူးအကုသိုလ်လည်းမသိအကုသိုလ်လည်းမသိအပြစ်ရှိတာကိုလည်းမသိအပြစ်မရှိတာကိုလည်းမသိဟုတ်လားမဲတာကိုလည်းမသိဖြူတာကိုလည်းမသိဟုတ်လားမိဝဲတဲ့တာကိုလည်းမသိမမိဝဲတဲ့တာကိုလည်းမသိအရိယာဖြစ်ကြောင်းတရားကိုလည်းမသိအရိယာမဖြစ်ကြောင်းတရားကိုလည်းမသိဟုတ်လားအဲ့ဒါလို့သာမသိဘူးဆိုရင်ဆက်ပြီးတော့ကြိုးစားဖို့ဝရိယအာဆွန်လည်းရှိဖို့မလွယ်တော့ဘူးဟုတ်လားနော်အပြစ်ကင်းဖို့လည်းမလွယ်တော့ဘူးလောကကြီးကိုကောင်းကောင်းမွန်မွန်ချီးမြှောက်တတ်ဖို့လည်းပဲမလွယ်တော့ဘူးအဲ့လိုအားတွေမဲ့နေပြီဆိုရင်သေခြင်းတရားဟာသူ့အတွက်ကြောက်စရာဖြစ်သွားမယ်သေခြင်းဘေးကသူ့အတွက်တကယ်ချင်းချောင်းနိုင်တဲ့ဘေးကြီးဖြစ်သွားမယ်နော်ဒါကြောင့်ပြည့်တဲ့ဘောင်တော်တော်တို့ဒီနေ့ဒီချိန်မှာဒီသေခြင်းတရားဆိုတာကသေချာပေါင်းတွေ့ရမှာနော်ဒါကိုပေါ့ပေါ့တွေ့လို့မရနော်လွယ်လွယ်နဲ့ပြည်လေသွားမယ်ကိစ္စမဟုတ်နော်နေရေးထိုင်ရေးမှာပြဿနာတွေကြုံတဲ့အခက်အခဲတွေတွေ့တယ်ဆိုတာကတည်ရင်မှတွေ့ရတယ်ပြဿနာအခက်အခဲနဲ့နှိုင်းဆိုင်ဘာမှမပြောပါလောက်ဘူးတကယ်တမ်းကဟုတ်ရလားဒါကြောင့်တည်ခြင်းတရားနဲ့ပတ်သက်ပြီးတော့အလေးနဲ့တွေ့ပြီးတော့ဒီမရဏဘေးကိုလွန်မြောက်သွားစေနိုင်တဲ့ကောင်းကောင်းရင်ဆိုင်သွားနိုင်စေတဲ့အာအစွမ်းလေးမျိုးကိုပြည့်စုံအောင်ကြိုးစားကြဖို့မလိုဘူးလားလိုတယ်ပညာဗလံပညာရှိရမယ်ဝိရိယဗလံဝိရိယရှိရမယ်အနာဝိဇ္ဇဗလံအပြစ်ကင်းအောင်နေရမယ်ဟုတ်လားပြီးတော့သင်္ဃာဗလံစွန့်နိုင်တဲ့မြတ်လောကကြီးကိုချီးမြှောက်ရမယ်သူများရဲ့အကျိုးစီးပွားကိုစစ်စမှန်နဲ့နီလန်းဖြင့်ကျင့်သုံးပေးရမယ်ပေါ့ဟုတ်လားအေးအဲ့ဒါဆိုလို့ရှိရင်မရဏဘေးရကြောက်စရာမလိုမရဏဘေးရမှာကြောက်စရာမလိုဘူးဆိုလို့ရှိရင်နောက်ဆုံး၅ခုမြောက်ဖြစ်တဲ့ဒုက္ကတိဘေးရမကောင်းတဲ့ဘဝတည်းဟူသောဘေးကိုလည်းကြောက်စရာမလိုတော့ဘူးပေါ့နော်အသေးဆိုးတဲ့လူတွေဒီကနေဘဝဆိုးတွေကိုရတာပေါ့ဗျာဟုတ်တယ်ပေါ့လားအတိကောင်းမယ်အတိမဆိုးဘူးဆိုရင်တော့ဆိုးတဲ့ဘဝကိုရကြရအကြောင်းမရှိဘူးကောင်းတဲ့ဘဝကိုပဲရနိုင်မယ်ဒါကြောင့်ပညာတည်းဟူသောခွန်အားနဲ့ပြည့်စုံတဲ့ငါမှာမကောင်းတဲ့ဘဝဟာကြောက်စရာမဟုတ်အဲ့ဒီမကောင်းတဲ့ဘဝဟာငါအတွက်မဟုတ်ဘူးဆိုတဲ့အတွေ့နဲ့ဒါသူ့အတွက်ကြောက်စရာမဟုတ်ဘူးပေါ့ဟုတ်လားဝရိယရှိနေတယ်ဟုတ်လားစကားတွေကပြောရင်တော့ထက်နေမယ်နော်ဒီကကြီးမိုက်များဟုတ်ရင်လားအေးပြီးတော့အပြစ်ကင်းစွာနေမယ်လောကကြီးကိုချီးမြှောက်နိုင်မယ်ဒါဆိုလို့ရှိရင်ဒုက္ခတိဘေးကိုသူကြောက်เสียရမလို့။တော့ပညာမရှိတဲ့ပြင်းကြီးတဲ့เนาะအပြစ်မကင်းတဲ့လောကကြီးကိုမချင်းမြောက်တဲ့ပုဂ္ဂိုလ်တို့ဒီကလည်းဒုက္ခတိဘေးဆိုတာဟာသူတို့အတွက်ဒေဖြစ်နေတာပဲ။ဟုတ်ရလား။ဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဘုရားတာဂနာနဲ့ကြုံတွေ့ရတဲ့အတိညာရှိတဲ့လူသားတယောက်ဖြစ်တဲ့အခိုင်မှာ
โอ้เบี้ยดีสุดาดีโลชิตกูน่าเลวโลเลยเนาะแต่เช่นเช่นคำว่าตุยามะเบี้ยกับเป็นมิวเลยโดมิวแต่มวยวันจังมุกยูอะไรกูว่าแต่เบี้ยเดมิวปะเนาะบางวันเช่นเช่นมาคำตัดเห็นทุ่นมาทุ่นไหนเนี่ยสุดาเลยแต่เบี้ยเดมิวปะโหล่ะเบี้ยแต่จ่าเลวเจ้าพี่เนี่ยต้องลุกเดี๋ยวสุดาเลยเบี้ยเดมิวปะโหล่ะแต่เดี๋ยวเช่นเช่นคำว่าตุยามะเบี้ยปะนับเบี้ยเดมิวว่าเดี๋ยวเช่นเบี้ยมาคำเนี่ยบัวดีอุดอ สิ่งเดียวพอดีอยู่ยาตัวเดียวดูกดีบีบีบันเดียวเลยงานมิวไอ้ดีบีงานมิวฮะเนาะจังเมื่อพยาเก้าเนี่ยบ่จังเมื่อพยาเก้าซึ่งบีกันเนาะมรณะบีเนี่ยดูกดีบีบ่มรณะบีเนี่ยดูกดีบีมาตรงมาดูกดีบีกันกูเจ้าเสียเก้าไม่รู้ที่เนาะแต่ยินเดียสุดาก็ช่างรู้มีอาบุลิเขาเดมอละดูกดีบีสุดาก็กูเก้าเนี่ยสุดเลยเชี่ยช่างรู้ยาเลยแต่ยินเดียสุดาก็ช่างรู้มีอาบุลิสิ่งที่เอาไม่ตัวกูยินสั่งบุเบสีเรา อันนี้เส้นบีองยินสั่งไหนนะกูว่าสั่งแต่กองตัวนี้ส่วนใหญ่ที่เป็นลูกพี่ว่ามั้งบ่เฮ้ยนะยี่ถ้าจังพี่ถ้าบางตัวบางตัวพวกนี้ปัตตบีโร่อันนี้บีนี่กูกองกองน่าเลยตัวเส้นซาบีโร่อันนี้บีนี่ก็ลุ่มยาอ๋อปีจงยามีอาเลมิวโหล่ะเป็นอันที่สี่หัวถ้าบ้านเนาะอันนี้อาเลมิวเนี่ยปีจงอ๋อชูซาอัตุใจยามีโหล่ะยี่นับดี อีจงยามีอาเลมิวเจียบัลลังอันที่สี่ถ้ามันเบียวเราบุญเนาะเอ็ดาอักงดาอัสูดาวุคุยจามีโร่น่าเลยยามีตียามีเนี่ยเป็นนับวันนี้วุริยาบัลลังตีทาร์เรตัยก้าวนำชิบุก้าวนำกุเปบุตะเคียนละดุยจูซาอัตุเดวุริยาเชียบีฮัลโหลนับวันโตนาวิซาบัลลังอันที่เกินสว่าจิ้มบุเบียวสูดุยโตจันสีเดฟุโลเร่ฮัลโหลนับนับวันนี้เต็งก้าฮาบัลลังโลกาจิโก ดานาสุเรปิกันยิมเชนเลเวชิมยาวเดฟูโลเร่เฮียล่ะปียาวิจารสุเรชิบุจลาโกพิโอจาจิมเชนเลชิมยาวเดฟูโลเร่นะปีละวันเลยอัตราสี่ยาตุยะจูซิวังโกเจนตุนียาเชนเลเวชิมยาวเดฟูโลเร่ตมานัตตาดาคูเนดันดูทามปีโรเลเวชิมยาวเดฟูโลวาเร่เอ็ดลูยินยาข้ออาวุริยาข้ออาอับเจกินยิมสุเรอันนาวิจาข้ออานะชิมยาวเชนสุเรเต็งกาฮาข้ออาริสเน ปีจงเมื่อสุลเชียนจะคุบโยเกเรเบียงามโยกะกูอัดด้วยก้องสวาลมยองไหนเองเอาละถ้าบอกว่าเมื่อสวาพยาบาลสะดุฮีเปลี่ยฮีอาลีมิวรูปเชียนตมานาเกตอปีจงโตอริยันตาวะโกอริยันเดเวบีเป็นซาเบียนีงามโยโตปีรูกุตมาติกันโตก้องสวาลมยองไหนดีพอดีพี่อีอามากันเชียนเอฟอนทาระบ่เนาะถ้าจังเป็นตาบังตระวันดูดี จำไม่พอยาเบียงามโยกะลูกเก่งอ๋อเนาะอาสวรรค์ลีมิวลูสวยอะไรปูลีมิวเนี่ยปีจงอ๋อจูซาอัตุนัญญาวาสีจูซาอัตุปีโรนาวโซแม่เนี่ยปูเนี่ยเนี่ยนี่บางกูเนี่ยมาพูนัยเนี่ยเด็กเกศมาเนี่ยตัวเราเนี่ยพิจารวาสีลูกจินุสนาจูปีโรเนี่ยดามปูปีโรอาชิมาเบลลูมีสุริเตียกูเนาะสงตาใจยาเนาะ ปวารุตตาบะเมงลาระคันตุตาบะเทวดาตาบะดานุวังเวนัตราตุขีวันตุดีปวารุตตาบะเมงลาระคันตุตาบะเทวดาตาบะดามานุวังเวนัตุขีวันตุดีปวารุตตาบะเมงลาระคันตุตาบะเทวดาตาบะดังานุวังเวนัตราตุขีวันตุดีเดโดมังคันเดียนาเบตาบังตระกังโนซาดาอาลุนอตตะวานันดารุอา ตาบะเมงลาโลกิโลกุตระก้องสุดมีเมงลาวาวาดีบวัดดูก้องสวามาดีพิจดามุจาวาสีดีตาบะเทวดามีวิโรคนาโกมาสังจันนิจางุนนนนะมีวิโรอิมาสังจันนิจางุนนนะมีวิโรตานะมีวิโรกวามาสังจันนิจางุนนนะดามยันนาก้าวนาปองดูวันเทเวรักันดูก้องสวามาดีสังชาวดามุนัยญาบาสีดีตาบะโบราณดูวาเวนะ เก่งกว่าลูเตจูมกับพ่อหนุ่มบูชาเรศุตุธรรมพิเศษกุลมิตรดุยตะกูดีโซอนุบอดรอดูยังละกาวตาบัดมาดูว่าเวน่าแม่เลี้ยงผู้เลี้ยงในบ้านเรียดิโอสวัสดิ์เสนาตัวเดียดอมยัดดุยตะกูดีโซอนุบอดรอดูยังละกาวตาบัดตั้งอนุว่าเวน่าแม่กระทั่งเลี้ยงปลาดันเลี้ยงสวัสดิ์เสียดอรียังตั้งอาเชียนยัดดุนีเนวะ ทีละกุฎมาดีของพี่ญาติคนนู้นเดียบีจงลงบุญญาติตบุตรตั้งงาเสียงของเสียงยาป้องดูยังตะกุฎดีโจอนุบอดรอดูยังละกาวตราเนียนยามาเบิกามเส้นเชียงชีไรเชียงชีไร
ဒုက္ခကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေးဖြစ်တော်မူကြပါစေတည်း